မင်္ဂလာပါရှင် People Spring ရဲ့ညနေခင်းသတင်းစီစဉ်ပါဒီနေ့စက်တင်ဘာ25ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့တောင်ကုန်းမြို့နယ်မှာပုံကျဲကံရလို့အရက်သား2ဦးသေဆုံးတဲ့သတင်းစစ်ကောင်စီစီလေရင်စီနဲ့လက်နက်ခဲယမ်းစီးဆင်းမှုဖျက်တောက်ဖို့ Quad အဖွဲ့တောင်းဆိုတဲ့သတင်းငြိမ်းချမ်းရေးအတွက်ရုရှားကိုဖိအားပေးရုံအပြင်တခြားနည်းမရှိဘူးလို့ယူကရိန်းသမ္မတပြောတဲ့သတင်းတွေနားဆင်ရမှာပါရခိုင်ပြည်နယ်တောင်ပိုင်းတောင်ကုန်းမြို့နယ်ရွာမကြီးရွာကိုစစ်ကောင်စီလေတပ်ကစက်တင်ဘာ24ရက်ညပိုင်းကပုံကျဲရမှာကလေးတအူးအပါအဝင်အရက်သား2ဦးသေဆုံးတယ်လို့ဒေသရင်းသတင်းဌာနတွေကဖော်ပြပါရယ်တောင်ကုန်းမြို့ပေါ်ကဆိုရင်15မိုင်ခန့်ဝေးတဲ့ရွာမရွာကိုမင်းညပိုင်း9နာရီဝန်းကျင်ကပုံကျဲတာပါရွာမရွာမှာတိုက်ပွဲမဖြစ်ဘဲပုံကျဲခံရတာဖြစ်ပြီးရွာရဲ့ဈေးအနီးပုံကျတာကြောင့်အသက်6နှစ်အရွယ်ကလေးနဲ့အသက်30အရွယ်အမျိုးသားတို့သေဆုံးသွားတယ်လို့Western News သတင်းဌာနကဖော်ပြပါရယ်အခုလိုပုံကျဲတဲ့ရွာမရွာကိုပြီးခဲ့တဲ့2022ခုနှစ်မေလတွင်ကအေအေတပ်ဖွဲ့ဝင်တွေရှိတယ်ဆိုပြီးစစ်ကောင်စီတပ်ဝင်ရောက်စစ်ဆေးတာတွေလှုပ်ဆောင်ခဲ့ပူးပါရယ်လက်ရှိမှာဖုန်းလိုင်းဆက်သွယ်ရေးတွေပြတ်တောက်နေလို့ပုံကျဲတိုက်ခတ်မှုနောက်ဆက်တွဲအခြေအနေကိုအသေးစိတ်မသိရပါဘူးတောင်ကုန်းမြို့ဟာအေအေထိန်းချုပ်ထားတဲ့တန်တွဲမြို့နဲ့ထိစပ်နေပြီးလက်ရှိမှာစစ်ရေးတင်းမာနေပါရယ်တောင်ကုန်းမြို့နယ်တဲကကျေးရွာတချို့ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းကနေတိုက်ခိုက်တာတွေကြောင့်အရက်သားထိခိုက်သေဆုံးမှုတွေလည်းရှိနေပါတယ်။တောင်ကုန်းမှာစစ်ကောင်စီတပ်ရဲ့အမှတ်9စစ်စင်ရေးကိုကယ်မှုဌာနချုပ်အခြေစိုက်ထားပြီးချင်းမြန်တပ်ရင်း2ရင်းလည်းရှိပါတယ်ရှင်။အာဏာသိမ်းမြန်မာစစ်ကောင်စီစီလေရင်စီအပါဝင်စစ်လက်နက်ပစ္စည်းတွေစီးဆင်းမှုတားမြစ်ဖို့ကမ္ဘာနိုင်ငံတွေကို American, India, Japan, Australia နိုင်ငံကောင်ဆောင်တွေကတိုက်တွန်းလိုက်ပါတယ်။ American, India, Japan, Australia တို့ဖွဲ့စည်းထားတဲ့ Quad အဖွဲ့ရဲ့ထိပ်သီးကောင်ဆောင်အစည်းအဝေးကိုစက်တင်ဘာ21ရက်ကပြုလုပ်ခဲ့တာဖြစ်ပြီးပူတွဲကြေညာချက်ထုတ်ပြန်ရမှာရခိုင်ပြည်နယ်အခြေအနေအပါအဝင်မြန်မာနိုင်ငံရဲ့နိုင်ငံရေးလုံခြုံရေးနဲ့လူသားချင်းစာနာမှုအခြေအနေတွေကိုစိုးရိမ်ကြောင်းပါရှိပါရယ်အကြမ်းဖက်မှုတွေရပ်တန့်ဖို့မတရားသဖြင့်တရားလက်လွတ်ဖမ်းဆီးထားသူတွေကိုပြန်လွတ်ဖို့လူသားချင်းစာနာမှုအကူအညီတွေကိုအဟန့်အတားမရှိခွင့်ပြုဖို့အစိုးရအဖွဲ့အားလုံးပါတဲ့တွေးဆဆွေးနွေးမှုကနေအဖြေရှာဖို့အချက်တွေကို Quad အဖွဲ့ဝင်နိုင်ငံကောင်ဆောင်တွေကတောင်းဆိုတာပါမြန်မာနိုင်ငံရေးအကြက်တဲကိုဖြေရှင်းရမှာအာဆီယံရဲ့ကြိုးပမ်းမှုကိုအားပေးထောက်ခံတယ်လို့Quad ကောင်ဆောင်တွေကထက်လောင်းအတည်ပြုပါရယ်မြမအရေးကိုဖြေရှင်းရမှာလက်တွေ့ကြပြီးအပြုသဘောဆောင်တဲ့နည်းလမ်းတွေကိုအစိုးအဖွဲ့အားလုံးနဲ့လှုပ်ဆောင်ဖို့ကိုလည်းတိုက်တွန်းသွားပါရယ်အထူးသဖြင့်တော့ပူးတွဲကြေညာချက်မှာစစ်ကောင်စီစီလေရင်စီနဲ့စစ်လက်နက်ပစ္စည်းစီးဆင်းမှုကိုတားမြစ်ကြဖို့တခြားသောနိုင်ငံတွေကိုတိုက်တွန်းထားတာတွေ့ရပါရယ်စစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုစုံစမ်းဖော်ထုတ်နေတဲ့ Justice for Myanmar အဖွဲ့ရဲ့အစီရင်ခံစာတွေအရမြန်မာစစ်ကောင်စီကိုတရုတ်ရုရှားနဲ့အိန္ဒိယတို့ကစစ်တင်တဲ့ပေးတာစစ်လက်နက်ခဲယမ်းရောင်းချတာတွေရှိနေသေးလို့သိရပါပါရှင်။ငြိမ်းချမ်းရေးရနိုင်ဖို့ဆိုရင်ရုရှားကိုအတင်းအကျပ်ဖိအားပေးတဲ့နီလန်ကလွဲလို့တခြားဖြစ်နိုင်ခြေမရှိဘူးလို့ယူကရိန်းသမ္မတကကုလသမဂ္ဂမိန့်ခေါ်မှာထည့်သွင်းပြောကြားသွားပါရယ်။ရုရှားနဲ့ယူကရိန်းကြားစစ်ပွဲနှစ်နှစ်နဲ့ခုနှစ်လတည်ပြည့်တဲ့စက်တင်ဘာ24ရက်နေ့တုန်းကနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်ရဲ့လုံခြုံရေးညီလာခံဆွေးနွေးပွဲတစ်ခုကိုတက်ရောက်တဲ့အချိန်ရုရှားကိုယ်စားလှယ်ရှိမှာဇယ်လန်စကီကအခုလိုပြောဆိုသွားတာပါ။အဲ့ဒီလုံခြုံရေးညီလာခံဆွေးနွေးမှုဟာရုရှား၊အီရန်နဲ့မြောက်ကိုရီးယား၃နိုင်ငံနဲ့ပတ်သက်ပြီးခေါ်ယူခဲ့တာဖြစ်ပါတယ်။ဇယ်လန်စကီကအီရန်၊မြောက်ကိုရီးယားကိစ္စတွေမှာလည်းအမေရိကန်နဲ့တူညီတဲ့သဘောထားမျိုးရည်တည်ပြီးရုရှားကိုစစ်လက်နက်တွေထောက်ပံ့နေတယ်လို့ဆွဆွဲသွားခဲ့ပါတယ်။ဇယ်လန်စကီဟာအမေရိကန်မှာကုလသမဂ္ဂအစည်းအဝေးတက်ရောက်ရင်းရုရှားနဲ့စစ်ပွဲကိုအဆုံးသတ်နိုင်မယ့်အောင်ပွဲအစီအမံတစ်ရက်ကိုလည်းမဟာမိတ်အမေရိကန်အစိုးရစီတင်ပြဖို့စီစဉ်ထားတယ်လို့ပြောပါတယ်။စက်တင်ဘာ26ရက်နေ့မှာအမေရိကန်သမ္မတဂျိုးဘိုက်ဒန်စီဇယ်လန်စကီကတင်ပြမယ့်အောင်ပွဲအစီအမံရဲ့အခြေခံအကြောင်းအချက်တွေကိုတော့မသိရသေးပါဘူး။ဇယ်လန်စကီကတချို့သောကမ္ဘာနိုင်ငံတွေဟာယူကရိန်းကိုရုရှားသမ္မတဗလာဒီမာပူတင်နဲ့ဆွေးနွေးစေချင်နေတယ်ဆိုတာကိုနားလည်ကြောင်းဒါပေမဲ့ငြိမ်းချမ်းရေးနဲ့ပတ်သက်ရင်ရုရှားကိုဖိအားပေးတဲ့နေလန်တစ်ခုတည်းနဲ့သာအလုပ်ဖြစ်နိုင်ပြီးအဲ့ဒီရွေးချယ်မှုကလည်းအမှန်တကယ်လိုအပ်နေကြောင်းဒါကြောင့်ရုရှားကိုငြိမ်းချမ်းရေးအတွက်တေချာပေါက်ဖိအားပေးဖို့လိုအပ်ကြောင်းသူကပြောကြားသွားပါတယ်။တနည်းနည်းမှာတော့ကုလသမဂ္ဂခန်းမကြီးတဲ့မှာရုရှားရဲ့ကျူးကျော်စစ်ပွဲဟာယာယီရပ်တန့်တာမေ့လျော့သွားတာတွေမဟုတ်ပဲအမှန်တကယ်ပြီးဆုံးသွားပြီလို့ကြေညာနိုင်မယ်ဆိုတာတေချာကြောင်းလဲဇယ်လန်စကီကပြောဆိုသွားပါတယ်။သူဟာစက်တင်ဘာ26ရက်နေ့ကျရင်အင်ဖီရိုမာသမ္မတဘိုင်ဒန်နဲ့တွေ့ဆုံဖို့စီစဉ်ထားပါတယ်။အစောပိုင်းကဇယ်လန်စကီဟာယူကရိန်းငြိမ်းချမ်းရေးအတွက်နောက်ထပ်ထိပ်သီးဆွေးနွေးပွဲပြုလုပ်တဲ့အခါမှာရုရှားရဲ့မိတ်ဆွေရင်းချနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယတို့ကိုဖိတ်ကြားမှာဖြစ်တယ်လို့လည်းအတည်ပြုပြောကြားသွားပါတယ်ရှင်။ People's Spring ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။